အားလုံးပဲမင်္ဂလာပါမင်္ဂလာရှိသောညချမ်းလေးပါကျွန်တော်ရဲ့တူတအောင်ချစ်မိတ်ဆွေညီကိုမောင်နှမများအားလုံးပေါ့နော်မနေ့ပြန်ဆိုရင်19ရက်8လ2026နော်ဗုဒ္ဓဘုနေ့ကိုပြန်လိုက်ပြီးတော့ရောက်ရှိလို့လာပါပြီကဲဗုဒ္ဓဘုနေ့နေကုံစာဝိုင်းချင်းလေးတွေမိန်ကွက်ကလေးတွေပတ်တိလေးတွေထပ်မှန်ပြီးတော့လာတင်ပြီးတော့ဖြစ်ပါတယ်အကြိုက်တူတဲ့မိတ်ဆွေများအားလုံးလိုက်ဆော့လို့ရအောင်ပေါ့နော်ကဲဒီဗီဒီယိုပိုင်းလေးကိုမြင်နေတွေ့တဲ့အချိန်ကနေစလို့စိတ်ချမ်းသာကိုကျမ်းမာကြပါစေစီးပွားလက်လာပါဒီလေတိုးတက်ကြပါစေလို့ဆုမွန်ကောင်းလေးတောင်းပေးလိုက်ပါတယ်အားလုံးပဲချစ်မိတ်ဆွေညီကိုမောင်နှမများအားလုံးပေါ့နော်ကဲကျွန်တော်တို့ဒီနေ့เนาะအင်္ဂါနေ့မှာလဲထပ်မံပြီးတော့เนาะနေတိုက်သမားတွေနှစ်သီးစားနှစ်ပတ်သီးနှစ်ရှစ်မိန်ကွက်เนาะထပ်ရပြန်ပြီကဲအားလုံးပဲเนาะဇာတုသမားတွေဆိုလို့ရှိရင်လဲကျွန်တော်တို့เนาะကိုးစာတို့လုံးဝမပြောက်ပါဘူးကျင်းသေးလာပါလိမ့်မယ်လို့เนาะကိုးစာတို့သမားတွေမနက်ကတစ်ကိုရကြလိမ့်မယ်เนาะဒီနေ့နေကုန်အားလုံးပဲနေတိုင်းသမားတွေရောဇာတို့သမားတွေကိုအားလုံးပဲအဆင်ပြေ okay ကြလိမ့်မယ်เนาะတွေ့တူပြောစရာမလိုပါဘူးကဲเนาะကျွန်တော်တို့အခုဆိုရင်တနင်္လာအင်္ဂါ2ရက်စလုံးเนาะနှစ်သီးစားမိန်ကွက်တွေနဲ့ကြီးပဲအားလုံးပဲအဆင်ပြေထားတယ် okay ထားတယ်အားလုံးပဲသိပါတယ်เนาะကဲဘယ်သူတွေဘလာဖို့ရတယ်ဆိုတာ comment လေးတွေထဲမှာဝင်ပြီးတော့မှန်ပေးသွားလိုက်ပါပေါက်လို့ရလို့လဲဘာမှပေးစီရမလို့ပါဘူးပေါက်တွေရတယ်ဆိုရင်ဝမ်းသာပီတိဖြစ်ပါတယ်เนาะကဲကျွန်တော်တို့เนาะ Facebook ကညီကိုမောင်နှမတွေဒီဗီဒီယိုပိုင်းကိုမြင်ပြီးတွေ့ပြီဆိုရင်တယောက်မြင်တယောက် share ပါနှစ်ယောက်မြင်နှစ်ယောက် share ပါ like လက်မှာအသေးလေးတွေဝန်းရံပေးပါအများမြင်အများတွေ့နိုင်အောင်เนาะကျွန်တော်တင်တဲ့ဗီဒီယိုပိုင်းလေးတွေကိုနေ့စဉ်နဲ့မြင်ရင်တွေ့ကျင်နေဆိုရင်ကျွန်တော်ရဲ့ page ကို follow လေးတွေနှိပ်ခဲ့ဖို့မမေ့ကြပါနဲ့เนาะကျွန်တော်ရဲ့ချစ်မိတ်ဆွေအားလုံးကဲဒါဆိုရင်မနေ့ပြန်ကျွန်တော်တို့19ရက်နေ့ဗုဒ္ဓဘုနေ့နေကုန်မှာเนาะဘိုင်အနေနဲ့ဆိုရင်3ညဘိုင်5ဘိုင်3ညပတ်တီ5ပတ်တီပေါ့3ညနဲ့ပတ်သက်တဲ့ main ကွက်ကလေးတွေကတော့3ည8 3ညခွန်เนาะ3ည2 3ည3ပဲဖြစ်ပါတယ်เนาะ3ည8 3ညခွန်3ည2 3ည3ပဲဖြစ်ပါတယ် comment မှာခြာရေးပေးထားပါကဲ9နဲ့ပတ်သက်တာကတော့9 8เนาะ53 52 5ခွန်ပဲဖြစ်ပါတယ်58 53 52 5ခွန်ပဲဖြစ်ပါတယ်9နဲ့ပတ်သက်တဲ့အကြိုက်ဆုံး main ကွက်ရွေးကွက်ကလေးတွေပေါ့เนาะကဲကျွန်တော်ထုတ်ပေးတဲ့ main ကွက်ယောဂကလေးတွေမကြိုက်လို့ကိုလုံးမိုင်ကိုကြီးရလို့တွဲဆော့ခြင်းနဲ့ကတ်ဆော့ခြင်းနဲ့ဆိုရင်ဗော်ဒူးနေနေကုန်စွာမှာအားအကောင်းဆုံး1ချိန်တီ3.5အချိန်เนาะအဓိကပတ်တိကိုဦးစားပေးဆိုတဲ့ချစ်မိတ်ဆွေများအားလုံးကเนาะအားအကောင်းဆုံးပတ်တိဒီဗော်ဒူးနေကုန်စွာ3ပတ်တိ5ပတ်တိအားအကောင်းဆုံးဖြစ်ပါတယ်အကြိုက်တူရင်လိုက်ဆော့ပါအကြိုက်မတူရင်မဆော့ပါနဲ့စေတနာနဲ့တင်ပေးတာဖြစ်လို့ပေါက်လို့ရလို့လဲဘာမှပေးစရာမလိုပါဘူးเนาะအခုဆိုရင်2ရက်စလုံးမှာ2သီးစား main ကွက်တွေနဲ့ရထားတယ်เนาะကဲအားလုံးပဲဝမ်းသာပီတိဖြစ်တယ်ကဲမနေ့ပြန်ဗုဒ္ဓဘုနေ့မှာလည်းထပ်မံပြီးတော့ရကြပါစေအားလုံးပဲကံကောင်းကြပါစေဗျာနော်